Hello အားလုံးပဲမင်္ဂလာပါဒီနေ့လူလေးကထမင်းမစားချင်ဘူးကက်ကြီးကိုက်ကြော်ပဲပြန်ကြော်ပေးပါဆိုလို့ဒီနေ့ကက်ကြီးကိုက်ကြော်ပါတယ်ကင်းမွန်ရယ်ပစွန်ရယ်နောက်ဝက်ဥချောင်းရယ်ပေါ့နော်ပစွန်ကိုလည်းသူစားလို့ရအောင်တစ်ခါစားလေးတွေပေါ့နော်အဲ့လိုလေးတွေညှက်ပေးပါတယ်ဝက်ဥချောင်းကိုလည်းလိုပဲပေါ့ကင်းမွန်ဆိုရင်လည်းသူတစ်ခါစားလို့ရအောင်ဒီလိုမျိုးအပိုင်းလေးတွေညှက်ပေးထားပါတယ်လူလေးကကက်ကြီးကိုက်ကြော်ကိုအရင်ကြိုက်ပါတယ်ကြော်တာကတော့သူ့ရဲ့ဖေဖေပေါ့နော်အဲ့တော့ဒါပေမဲ့ तू ကပဇွန်တော့တိတ်မစားဘူးပဇွန်တော့တိတ်မစားဘူးအဲ့တော့ဟိုကများများလေးနဲ့ပေါ့နော်ဝက်ဥချောင်းကြော်နဲ့ကင်းမွန်များများလေးနော်ကင်းမွန်များများလေးနဲ့ထည့်ပေးလိုက်ပါမယ်အော်ရေပဝဲတယ်ရှင်ရေပဝဲတေးသေးလေးတွေဒါသူ့ရဲ့တပူးစာပေါ့နော်ဒါဒီနေ့ကက်ကြီးကိုက်ကြော်ပါတယ်ကက်ကြီးကိုက်ကြော်ရင်းလေးဆိုရင်ထမင်းမစားဘူးကက်ကြီးကိုက်ကြော်ပဲထည့်ပေးရပါတယ်ကဲဒါကကက်ကြီးကိုက်ကြော်ပါဒီနေ့ကကက်ကြီးကိုက်ကြော်ပဲဆိုတော့တပူးပဲပေါ့နော်ကက်ကြီးကိုက်ကြော်ပြီးရင်ရေဘူးပါမောက်ကတော့ဒီနေ့ဒါစားမယ်ဒီဟာလူကြော်တော့သူတော်တော်ကြိုက်တယ်ဒါတော့ဗာလည်းမသိဘူးမနေ့ကပုံတိုက်သွားရင်လည်းဒါစားခြင်းနဲ့ဆိုလို့ဝယ်ခဲ့တာစိတ်တော်ကတော့ကောင်းတောင်းလို့ကောက်တောင်းလုပ်ပြီးတော့ဝယ်လာတာဒါတော့သူ့ကြိုက်ဆုံးရတာ dash me ပါပြီးရင်ဒီမှာဇွန်းနဲ့လက်တော့ပေါ်ပါအဲ့တော့ဒီနေ့ကတော့သူတို့ကြောင်းက PE နေမှုဒါ PE ဝစ်စုံနဲ့ဝင်နေရပါပြီးဝစ်စုံလေးနဲ့စားနေရပါအချင်းနေရောရန်ကောင်းတယ်သူကစားကြိုက်ပြီဆိုရင်မနက်စားလဲကက်ကြီးကြိုက်နေခင်းစားလဲကက်ကြီးကြိုက်ပြန်လာရင်လဲကက်ကြီးကြိုက်ပါပဲလူလေးတက်တာ